ပေါင်389ခုနှစ်ဒေါ်သင်းလာဆန်းကိုရက်2015ခုနှစ်စက်တင်ဘာလ22ရက်နေ့နံနက်ပိုင်းမှာဒီလိုဆရာတော်ကြီးအမှုပြုသောဒီလိုသာသနာပြုအဖွဲ့သည်ချင်းပြည်နယ်အတွင်းရှိဟာခါမျိုးနှင့်ဖလန်းမျိုးနယ်များသို့ကြွရောက်ပြီးတဘာဝဘေးဒဏ်သည့်ပြည်သူများအားထူထမ်းခြင်းနှင့်အားပေးခြင်းလုပ်ငန်းများဆောင်ရွက်ရန်ဒီလိုဝိပဿနာအကယ်ဒမီမှနန်းလေးချမ်းမြသာစီလေးစေးသို့ရောက်ရှိခဲ့ပါသည်ဒီလိုဆရာတော်ဘုရားကြီးသည်မန္တလေးချမ်းမြသာစီလေးစိမ့်မှတဆင့်ချက်တာဖလိုက်ဖြင့်ကလေးမျိုးတို့ဆက်လက်ထွက်ခွာခဲ့ပါသည်ဒီလိုဆရာတော်ကြီးနှင့်အတူဒီလိုကပ္ပယကာလကကိုကျော်မိုးနိုင်ရန်ကုန်တိုင်းသာသနာရေးမှူးဦးစောစောဦးဒီလိုကမလာမင်းများဖြစ်ကြသောမောင်ကျော်ဆန်းဝင်မောင်ထိန်လင်းဦးကိုတန်းနိုင်တို့လည်းလိုက်ပါခဲ့ကြပါသည်ဒီလိုဆရာတော်ကြီးနဲ့အဖွဲ့ကလေးလေးစေတို့ဒေသဆန်တော်ချိန်နဲ့9နာရီခန့်ရောက်ရှိခဲ့ကြရာကလေးမျိုးမှာကြိုတင်ရောက်နှင့်နေပြီးဖြစ်ကြသောဒီလိုကမ္ဘာဗုဒ္ဓတက္ကသိုလ်အုပ်ချုပ်ရေးမှူးဆရာတော်ဦးပေါ်ဝိတာဒီလိုအာယုရဏဆေးအောင်တော်အုပ်ချုပ်ရေးမှူးဆရာတော်ဒေါက်တာတိတိလာကလေးမျိုးမဟာတဏ္ဍာအောင်ကျောင်းဆရာတော်ဦးပုံညာတ္ထနှင့်ကလေးမျိုးမှရမ်းမိရပ်ပါများဌာနဆိုင်ရာကြီးကဲများကလေးစိတ်မှာဂါရဝပြုလာရောက်ကျူဇော်ကြပါတယ်ကလေးလေးစိတ်ရောက်ရှိလာတော့တီရူဆရာတော်ကြီးကိုဆရာတော်ကြီးနေတူချင်းပြည်နယ်တဘာဝဘေးဒဏ်သင့်ပြည်သူများအားလာရောက်အားပေးဆောက်ရှောက်တော့နိုင်ငံတော်သမ္မတကြီးကလည်းတီရူဆရာတော်ကြီးအားကလေးလေးစိတ်တွင်နှုတ်ဆက်ဂါရဝပြုခဲ့ပါတယ်သိမပြလို့အိစာပေါ်ပြေဝါကချမ်းသာတော်မူကြပါစေဆရာတော်ကြီးနှင့်အဖွဲ့သည်ချင်းပြည်နယ်ဟာခါမျိုးတို့ဆက်လက်မထွက်ခွာမီကလေးလေးစိတ်ရှိ BIM နားနေဆောင်အတွင်းမှာခိတ္တများအနာယူခဲ့ကြပါတယဒီလိုဆရာတော်ကြီးနဲ့အဖွဲ့ခိတ္တမြအားယူပြီးနောက်ဒေသဆန်တော်ချိန်နန်းနဲ့ဆန္ဒကြီးတွင်ကလေးမျိုးမှဟာခါမျိုးတို့ရဟန်းရင်မြတ်ဆက်လက်ထွက်ခွာခဲ့ကြရာဆရာတော်ကြီးနဲ့အတူကလေးမျိုးမှကြိုတင်ရောက်နှင့်နေပြီးဖြစ်ကြသောဒီလိုကမ္ဘာဗုဒ္ဓတက္ကသိုလ်စကိုင်းမှအုပ်ချုပ်ရေးမှူးဆရာတော်ဦးကောဝိဒဒီလိုအာယုဌာနဆေးရုံတော်အုပ်ချုပ်ရေးမှူးဆရာတော်ဦးတိတိလကလေးမျိုးမဟာသန္တာယုံကျောင်းဆရာတော်ဥပုံညာတ္ထရန်ကုန်မြို့တေကူထောက်ကူပြုအဖွဲ့မှကပ္ပယကာရကများလည်းလိုက်ပါခဲ့ကြပါသည်တေရူဆရာတော်ကြီးဥဆောင်သောတေရူသာသနာပြုဖွဲ့ဝင်များရဲ့ဟာခါမျိုးခီးစင်ဟာချင်းပြည်နယ်အတွင်းမုန်းရွာသူမှုများကြောင့်တဘာဝဘေးကြုံတွေ့ခဲ့ကြရသည့်မျိုးနယ်များအတွင်းရှိဘုန်းတော်ကြီးကျောင်းများတိလရှင်ကျောင်းများ
ခရစ်ယာန်ဂိုင်းပေါင်းဆောင်သင်းတော်များတဘာဝဘေးဒဏ်နှင့်ပြည်သူများကိုအလွန်ငွေနှင့်အလုံးထုများထောက်ပံ့ပေးရဖို့ရန်ဟောရောက်ခြင်းပဲဖြစ်ပါသည်တရဝါနီလီခိုမီဒီရကိုဆရာတော်ကြီးနှင့်ဒီရကိုသာသနာပြုအဖွဲ့ဝင်အလှူရှင်များဤရင်းပြည်ပမှကရုဏာရှင်ကုသိုလ်ရှင်အလှူရှင်များကချင်းပြည်နယ်အတွင်းရှိဘုန်းတော်ကြီးကျောင်းများသီလရှင်ကျောင်းများတို့အလှူတော်ငွေကျပ်သိမ်းပေါင်း 1,500 ကို၎င်းချင်းပြည်နယ်အစိုးရအဖွဲ့သို့လူမှုရေးကျန်းမာရေးပညာရေးကိစ္စရံများဆောင်ရွက်ရန်ထူထမ်းငွေကျပ်သိမ်းပေါင်း 2,000 ကို၎င်းချင်းပြည်နယ်အတွင်းရှိခရီးရန်ဂိုင်းပေါင်းဆောင်အသင်းတော်များတို့ထူထမ်းငွေကျပ်သိမ်းပေါင်း 1,500 ကို၎င်းချင်းပြည်နယ်ပြည်သူဆေးရုံကြီးမျက်စိခွဲစိတ်ကုဌာနသို့အမေရိကန်ဒေါ်လာ 8,000 ကျော်တန်ဖိုးရှိခွဲစိတ်ကုကိရိယာပစ္စည်းများကို၎င်းပြည်သူများအတွက်ဆိုင်ရီပေါင်း600ကျော်အဝတ်အထည်ပစ္စည်းများနှင့်လိုအပ်သောလူသုံးကုန်ပစ္စည်းများဟာခါမြို့ခွာယုံဖုံးတော်ကြီးကျောင်းသို့အတူတော်ငွေကျပ်သိန်းပေါင်း100ကို၎င်းကတ္တလေအသင်းတော်များသို့တူတန်းငွေကျပ်သိန်းပေါင်း100ကို၎င်းချင်းတောင်သာသနာပြုဟာခါမြို့တောင်ပေါ်ကျောင်းတိုက်သို့ကျပ်သိန်းပေါင်း100ကို၎င်းစုစုပေါင်းကျပ်သိန်းပေါင်း 9,300 နှင့် US ဒေါ်လာ 8,000 ကျော်တို့ကိုတူတန်းနိုင်ခဲ့ပါသည်ဒီလိုဆရာတော်ကြီးနဲ့အဖွဲ့ဟာခါမြို့ပြည်တော်စုရိတ်သာတို့ဒေသစံတော်ချင်း 17 နာရီမှရောက်ရှိခဲ့ကြပြီးဆရာတော်ကြီးနဲ့တန်ခါတော်များအားပြည်တော်စုရိတ်သာမှာတက္ကသကမများကနေစွမ်းဆက်ကပ်ပြုတန်းခဲ့ကြပါသည်နေစွမ်းဆက်ကပ်လူတန်းပြည်နောက်အခါမြို့ဂိုင်းပေါင်းဆောင်ခရစ်ယာန်ဘုန်းတော်ကြီးများကလာရောက်နှုတ်ဆက်ကာရဝပြုခဲ့ကြပါတယ်ကျွန်တော်ဒေါက်တာစတီဗန်ပါအော်လေဆာတင်ခါတော်ဆရာတော်ကျူရန်အာလူရရဟာတင်ခါတော်ဆရာသခာတင်ခါတော်ဆရာပုန်ရန်ခါဒါဖာဒါအော်ကွန်ဆက်အာဆီယာโอเคအာရင်ဖာဒါမပါလားဖာဒါမပါအာစစ်တာရှိတယ်။ဘာသာတိတ်တော်ဆီဘာသာရှိတယ်။ဟုတ်တာ။အော်ဟုတ်ကဲ့တော့ကတ်ချေဘာသာဘာသာကရင်ဘာသာโอเคโอเค။ဒုဒကြီးဆုံးခါခွန်တိတ်တော်ဆီခါခွန်ဒုဒကြီးဆုံးတူကရင်ဘာသာပေါ့။တိတ်တော်ဆီအော်တမ်ချေ။ဟုတ်ပြီ။ဟုတ်တယ်။ဘာသာရေးပြီ။โอเค။ဒီတဲ့ဆန်တဲ့တော့ဟုတ်တယ်။အဲ့တော့ဘာသာပြန်ပေါ့ရှင်။Romer Catalina. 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 Romer Catalina.
ထို့နောက်တေရူဆရာတော်ကြီးနှင့်အဖွဲ့သည်အာခါမြို့အမှတ်နှင့်ခြေခံပညာထက်တန်းကျောင်းဝင်းအတွင်းရှိဘိုကျုံဘိတ်ခမ်းမအတွင်းစီရင်ကျင်းပါသောချင်းပြည်နယ်တဘာဝဘေးဒဏ်သည့်ပြည်သူများအတွက်တေရူလူဌာနပွဲကြီးသို့တက်ရောက်လှူဒါန်းခဲ့ကြပါသည်။ထောက်ဆိုင်ကားခုလီစက်တင်ဘာလ21ရက်နေ့တေရူဆရာတော်ကြီးနှင့်တေရူတဒနာပြုအဖွဲ့က ချင်းပြည်နယ်တဘာဝဘေးဒ်ပြည်သူများအတွက်လူငွေနှင့်ထောက်ပံ့ပစ္စည်းများပေးအပ်ခြင်းအခမ်းအနားစတင်တော့မှာဖြစ်တဲ့အတွက်အခမ်းအနားစီစဉ်များကိုဖတ်ကြားတင်ပြပါမယ်ရှင်။အစီအစဉ်1အခမ်းအနားဖွင့်လှစ်ကြောင်းကြေညာခြင်းအစီအစဉ်2တည်တကူဆရာတော်ဘုရားကြီးမှချင်းပြည်နယ်အတွင်းလူတန်းရခြင်းနှင့်ဆက်လင်း၍ဩဝါဒမိန့်ခွန်းမွေးကြားခြင်းဖြင့်ချင်း အစီအစဉ်3တည်တကူဆရာတော်ဘုရားကြီးမှချင်းပြည်နယ်သဘာဝဘေးသိပ်ပြည်သူများအားအလူငွေနှင့်ထောက်ပံ့ပစ္စည်းများပေးအပ်ခြင်းအစီအစဉ်4အထူးဖိတ်ကြားထားသောအထူးဖိတ်ကြား၍တက်ရောက်ခြင်းဖြင့်ပေးပါသောပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်နိုင်ငံတော်သမ္မတကြီးကချင်းပြည်နယ်ပြည်သူလူထု ပြည်သူလူထုအားချင်းပြည်ပြည်သူလူထုကိုစေစုတင်စကားပြောကြခြင်းအစီအစဉ်5ချင်းပြည်နယ်ဟာခမြို့တဘာဝဘေးသိပ်ပြည်သူများကိုစာဒေသခံပြည်သူတို့မှကျေးဇူးတင်စကားပြောကြခြင်းအစီအစဉ်6အခမ်းအနားပြမြောက်ကြောင်းကြီးညာခြင်းတို့ဖြစ်ပါလေရှင်အစီအစဉ်7 တီတကူဆရာတော်ဖျားကြီးနှင့်တီတကူတဒနာပြုအဖွဲ့ကချင်းပြည်နယ်တဘာဝဘေးသိပ်ပြည်သူများအတွက်အလှူငွေနှင့်ထောက်ပံ့ပစ္စည်းပေးအပ်ခြင်းခန္ဓာစတင်ဖွင့်လှစ်ကြောင်းကြီးညာအပ်ပါတယ်ရှင်။စီစဉ်ရာတီတကူဆရာတော်ဖျားကြီးမှချင်းပြည်နယ်တွင်လူတန်းရခြင်းနှင့်ဆက်လင်း၍ ဩဝါဒမိန့်ခွန်းမွေ့ချခြင်းဖြင့်ပေးပါယံယူသေးလေးစားစွာဖြင့်ရှောက်ထားအပ်ပါတယ်ရှင်။သုမင်္ဂလောအယံကာလော
ဒီချိန်ဟာမင်္ဂလာရှိတဲ့အချိန်ပါပဲမင်္ဂလာဆိုတာကမကောင်းမှုမှန်သမျှကိုဖယ်ရှားခြင်းကောင်းမှုမှန်သမျှကိုပြုစုပျိုးထောင်ခြင်းလို့မြတ်ဗုဒ္ဓရဲ့စာပေရှုတော်မှာပြောရင်မင်္ဂလာဟာဒီနှလုံးမရ remove all evil accumulate all godရာဇဒုက္ခရောက်ကြတဲ့တ ত্ত্ব တွေပိကံခြင်းလူတန်းခြင်းဆောက်ရှောက်ခြင်းကုညီခြင်းဆိုတာ accumulation of God ကောင်းမှုတွေကိုပြုစုပြည့်ထောင်ခြင်းပဲဖြစ်ပါနောက်တစ်ခုကဒီကနေ့လူတန်းတဲ့အလှူဒါနဟာနတ်ပြည်နိဗ္ဗာန်သုံးနာတော်ချမ်းသာဆိုတာ၄ဘုရားတို့ကောင်းတဲ့မှာလေးလေးနက်နက်ကြဲကြဲပြတ်ပြတ်ကြီးကြဲကြဲကြီးအဲ့လိုထားပြီးတော့အဲ့ဒီလောက်ကြီးအထိကြီးမှန်းတဲ့အလှူမျိုးမဟုတ်ဘာလဲလို့ဆိုလို့ရှိရင်ကရုဏာဒါနဖြစ်ပါကရုဏာဆိုတဲ့စာလုံးဟာဒုက္ခရောက်သူတို့ကိုမြင်ရချားရမြင်သူချားသူတို့ရဲ့ရင်ထဲမှာကိုယ်တိုင်ပဲဒုက္ခရောက်နေသလိုခံစားရတဲ့စိတ်ဓာတ်ကရုဏာမြတ်ဗုဒ္ဓရဲ့အဘိဓမ္မာစာပေမှာပရဒုက္ခေတတိသာဒုဏံဟတယကမ္ပနံကရောတိကရုဏာဒီလိုစာပေသဘောပြောပါအဲ့ဒီစာသဘောအရာဤအချက်တစ်ချက်လောက်ပဲအလုံးမသာသွားစေခြင်းမှာပရဒုက္ခေတတိသာဒုဏဟရိယကမ္ပနံကရောတိဆိုတာဒုက္ခရောက်ကြသူလူအပေါင်းလူတွေမဟုတ်ပါဘူးသက်ရှိသတ္တဝါတရိစ္ဆန်တွေပါအကုန်လုံးပေါ့မြည်သည့်သက်ရှိသတ္တဝါမဆိုမြည်သည့်ဘာသာကိုးကွယ်တဲ့မြည်သည့်လူမျိုးမဆိုမြည်သည့်အသားအယောင်ရှိတဲ့မြည်သည့်လူမျိုးမဆိုဒုက္ခရောက်တယ်ဆိုရင်သူဒုက္ခကိုကိုယ်ကိုယ်တိုင်ခံစားရသလိုစိတ်ထဲမှာဖြစ်ရfeeling for others as suffering လို့အင်္ဂလိပ်လိုပြောလို့ရပါတယ်။အဲဒါကြောင့်သူတစ်ပါးဒုက္ခကိုကိုယ်တိုင်ခံစားရတယ်လို့စိတ်ထဲမှာပင်ပန်းတတ်တဲ့ပုဂ္ဂိုလ်တွေ။နောက်တစ်ဆင့်အဲ့ဒီစိတ်ဓာတ်ကိုမြင့်လိုက်တော့ဘာဖြစ်လဲဆို။အော်သူတို့တွေဒုက္ခကိုဒုမြဘယ်လိုဖယ်ရှားပေးရရင်ကောင်းမလဲဆိုတဲ့အဆင့်တစ်ဆင့်ကိုတက်တော့သူတို့ဘဒုက္ခကိုခံစားနေုံနဲ့မပြီးပဲနဲ့အဲ့ဒုက္ခကိုပယ်ဖြောက်ပေးလို့တဲ့စိတ်ဓာတ်အထိမြင့်တင်ရမှာဖြစ်ပါအဲ့ဒါကိုပရဒုက္ခကိနာတိဟေတတိဝိနာသေတိတိကရုဏာယေလို့ဘိဓမ္မာချမ်းမြမှာဗုဒ္ဓဘိဓမ္မာချမ်းမြမှာဆိုတယ်ဒါကိုလွယ်ကူအောင်ဘုန်းကြီးတို့ကစာလေးတစ်ခုပြုစုထားတယ်ဧရာဝတိနာခေတုံကလည်းကဘုန်းကြီးတို့ကြည်ကြော်တဲ့ကြည်ကြော်တန်ပါcompassion into action နှလုံးသားထဲမှာဖြစ်နေတဲ့ကရုဏာစိတ်ကိုကာယကံမြောက်အောင်ဆောင်ရွက်ကြပါအဲဒါကြောင့်ဒီကနေ့ဘုန်းကြီးတို့ရဲ့ရွယ်ချက်နှလုံးသားထဲမှာဖြစ်နေတဲ့ကရုဏာဓာတ်ဘသူဖဲဒုက္ခရောက်ရောက်ဆောင်းရှောက်ကူညီမယ်ဆိုတဲ့စိတ်ဓာတ်ကာယကံမြောက်သယုတ်ပေါ်တဲ့အနေနဲ့ဒီကနေ့ဘုန်းကြီးတို့ဟာခါကိုရောက်ရှိလာခြင်းဖြစ်ပါဤတော်စုသမဏမြန်မာနိုင်ငံတော်မှာတိုင်းရင်းသားလူမျိုးစုပေါင်း130ကျော်တို့နေကြချင်းကချင်းကရားစသည်သူတို့ရဲ့နာမည်လူမျိုးစုတို့ရဲ့နာမည်အသီးရှိလိမ့်မယ်မင်းနာမည်ရင်းနဲ့ဘလူပဲရှိနေစေကာမူပြည်တော်စုမြန်မာနိုင်ငံလို့ဆိုရဲဒီနိုင်ငံတော်ရဲ့အလံတော်အောက်မှာနေကြတဲ့ဒီလူတွေဟာအလုံးပမာတွေပဲအဲ့တော့ဘုန်းကြီးတို့တွေအရေးကြီးတာက common platform ရှာဖို့အရေးကြီးအလုံးလက်တွဲလမ်းလျှောက်နိုင်ဖို့ချင်းနေပဲဒုက္ခရောက်ရောက်ရခိုင်နေပဲဒုက္ခရောက်ရောက်ကယံနေကယားတွေပဲဒုက္ခရောက်ရဘသူဒုက္ခရောက်ရဝိုင်းဆောက်ရှောက်မင်းဆိုတဲ့ဒီကရုဏာစိတ်ဘုန်းကြီးတို့တွေရဲ့ common platform ဖြစ်ပါအဲဒါကြောင့်ဒီကနေ့ common platform တစ်ခုကရုဏာ common platform ပေါ်မှာလာရောက်လက်တွဲလမ်းလျှောက်တဲ့အနေနဲ့
အထူးသဖြင့်ရေဘေးကြောင့်မင်းမင်းကြကုန်သောချင်းပြည်နယ်ရှိကြတဲ့ပြည်သူပြည်သားအားလုံးချင်းပြည်သူပြည်သားအားလုံးတို့အတွက်ဘုန်းကြီးတို့သီရိကုသာသနာပြုအဖွဲ့ကအလူခံလို့ရရှိထားသမျှတဲ့ကရခိုင်ပြည်နယ်နဲ့ခွဲပြီးတော့ဘုန်းကြီးတို့ဒီနေ့လာလှူတာဖြစ်ပါအားလုံးချက်သိမ်းမောင်းတပေါင်းကျော်ရရှိထားတဲ့အတဲကဒီချင်းပြည်နယ်အတွက်ဘုရားကျသိမ်းမောင်း9,000ကျော်ဘုန်းကြီးတို့ရတာထားပါအဲ့တော့ဒီကနေ့လူရန်တဲ့ကရုဏာဒါနမှာနံပါတ်1ကတော့ရေဘေးသင်းပြေပင်မကြကုန်သောချင်းပြည်နယ်နိုင်ငံတော်သာသနာ့ဝန်ကြီးဌာနကစီမံကုတ်ကဲအုပ်ချုပ်ထားတဲ့ဒေါနန်းသာသနာပြုဘုရားဘာသာကျောင်းကဘုရားအားလုံးတို့အတွက်ကျသိမ်းမောင်းဘုန်းကြီးတို့1,500တော်တဲ့ခရိယံသာသနာပြုကျောင်းတွေအားလုံးအတွက်ဒါကရုဏာဒါနအနေနဲ့ဘုန်းကြီးတို့ကြသိမ်းပေါင်း1,500မြေသိခရိယံအဖွဲ့စည်းမစုပေါ်ခရိယံအဖွဲ့စည်းအားလုံးတို့သိမ်းပေါင်း1,500နောက်တစ်ခုကချင်းပြည်နယ်အစိုးရအဖွဲ့ကကျမ်းမာရေးနဲ့ပညာရေးကိုအဓိကထားပြီးတော့ထောက်ပံ့ပေးကမ်းလှူဒါန်းဖို့ဆိုပြီးတော့ကြသိမ်းပေါင်း2,000ဘုန်းကြီးတို့ဒီကနေ့လှူတော့မှာဖြစ်ပါတယ်ဣရသွားဇာနောအိတ်တုဟောဆန်ဆန်အိတ်တုဘာလို့အထေအလိတ်တုအဲ့ဒါတွေကတော့ဘုန်းကြီးအဲ့ဒီအသေးစိတ်ကဏ္ဍတွေဘုန်းကြီးလက်ထက်မှာမရှိဘူးဘုန်းကြီးရဲ့ဟိုအတွင်းရမှုကောဝိဒလက်ထက်မှာရှိတယ်အဲ့ဒါကတော့ပြည်내ကတာဝန်ရှိပုဂ္ဂိုလ်တွေနဲ့ဆက်လက်ပြီးတော့ဆောင်ရွက်သွားဖို့ပဲရှိပါဣရဘုန်းကြီးတို့အထူးပြောချင်တာလေးတစ်ခုရှိတာကလာလတ္တနိုဝင်ဘာလ20ရက်နေ့ဟောဒီဟာခာမြို့ပြည်သူစေယုံကြီးမှာဘုန်းကြီးတို့အထုခွဲစိတ်တဲ့အစီအစဉ်တရမျက်စိခွဲစိတ်ခြင်းရဲ့နာနှာခေါင်းလေကြောင်းခွဲစိတ်ခြင်းရဲ့ဟော sorry ကလေးတွေရဲ့နှာခမ်းခွဲအာခေါင်းခွဲခွဲစိတ်ခြင်းအဲ့ဒီခွဲစိတ်တဲ့ကုသိုလ်ပြုတဲ့လုပ်ငန်းအတွက်ဘယ်ဂျီယာနိုင်ငံကခွဲစိတ်ပညာရှင်များလူပေါင်း15ယောက်ကိုဘုန်းကြီးတို့ဖိတ်ထားတယ်ရဲ့လဲချိန်တာပြီးပါအဲ့ဒါပြည်နယ်ကျမ်းမာရေးဦးစီးနဲ့ဒီခါခါဆေးရုံကဆေးရုံအုပ်ကြီးနဲ့ကြွတင်ပြီးတော့ပြင်ဆင်ထားဖို့ဘုန်းကြီးတို့ဒါလေးလည်းပဲကြိုပြီးတော့ဒီမှာတိုက်တွန်းပါရစေ။ပြီးတော့အဲ့ဒီမျက်စိအထူးကုဌာနအတွေ့ခါခါဆေးရုံရဲ့မျက်စိအထူးကုဌာနအတွေ့ဘုန်းကြီးတို့လှူဒါန်းတဲ့ပစ္စည်းတွေပါလာတယ်ဘုန်းကြီးအမှတ်မှားပြီးတော့ဒီမှာတင်မလာခဲ့မိဆလင်းလင်းတစ်ခုပါမယ်။microscope တခုပါမယ်ဆလင်းနဲ့ microscope တခုပါမယ်နောက်ပြီးတော့ auto refractor carotometer ပါမယ် tonometer ပါမယ်ပါလာတယ်ပါမယ်မဟုတ်ဘူးပါလာတယ်ကလေးပြုတ်မှာရှိနေပါတယ်အဲ့ဒါကိုတမမူရနေဟိုပြူရမူရနေတဆင့်ပို့ပေးပါလို့ဘုန်းကြီးအဲ့ဒါမေတ္တာရပါတယ်ပြီးတော့မျက်စိဒုက္ခဒါနဆရာဝန်ကြီးကိုဘုန်းကြီးမှာထားမယ်အချာလိုအပ်တဲ့ပစ္စည်းကလေးတွေလည်းဈေးပြုဆိုပြီးတော့ဘုန်းကြီးကိုပေးလိုက်မယ်ဆိုရင်မျက်စိအတုကုဌာနကိုကောင်းကောင်းကြီးအပ်ကလေးဖြစ်တော့အောင်ဘုန်းကြီးတို့ဖြည့်ဆွတ်ပေးပါအဲ့ဒါနိုဝင်ဘာလမတိုင်ခင်အစင်သင်းကလေးဖြစ်တာပါလို့ဘုန်းကြီးအဲ့ဒါအလံလုပ်ပါအဲ့ဒါကာလဒေသကိုကြည့်ပြီးတော့ဘုန်းကြီးတို့စကားတလောက်ပဲပြောပါမယ်ဘုန်းကြီးတို့ဤကုန်ချုပ်ပါမယ်ဒီကနေ့အလူဒါနဟာဘာလဲဆိုရင်ကရုဏာဒါနဖြစ်ပါဒုက္ခဟိဆိုလို့ရှိရင်ရှင်းနေဒုက္ခဖြစ်တာနဲ့ရှင်းနေဒုက္ခဖြစ်တာနဲ့ဗမာရီဒုက္ခဖြစ်တာမကွဲဘူးအတူတူပါဒုက္ခရောက်ကြပြီဆိုလို့ရှိရင်ခရိယံဖြစ်တဲ့ဒုက္ခနဲ့ဘုရားဘာသာဖြစ်တဲ့ဒုက္ခလည်းပဲအတူတူပဲလူမျိုးနဲ့ကူးကွယ်တဲ့ဘာသာသာကွဲနေတဲ့ဒုက္ခဆိုတဲ့ဘုံအကုန်တူးနေတယ်ဒုက္ခဆိုတဲ့ပုံမှာတူးနေရင်အဲ့ဒါကိုအဖြေရှာတဲ့နော် problem ကတူးနေလို့ရှိ solution လည်းအတူတူပဲဖြစ်အဲ့ဒါကြောင့်အဲ့ဒီဒုက္ခ common suffering အလုံးအညီမြဖြစ်နေတဲ့ဒီဒုက္ခကိုဖြေရှင်းတဲ့အခါမှာလည်းပဲဘုန်းကြီးတို့ common solution ပဲဖြစ် common solution ကတော့ဖြေကဘာလဲလို့ဆိုတော့အလုံးကရုဏာစိတ်မွေးကြပါဒီပြေပေါ်နေတဲ့ဘယ်လူမျိုးပဲဘယ်လိုဒုက္ခရောက်ရောက်ဘယ်သူကမဆိုစောင့်ရှောက်မယ်ဆိုတဲ့စိတ်ဓာတ်ကိုဝေးကြမယ်ဆိုလို့ရှိရင်အလုံးရဲ့ပြဿနာဟာလွယ်ကူစွာဖြေရှင်းသွားမှာဖြစ်ပါတယ်အလုံးကရုဏာ common platform ပေါ်မှာ
let dwae lan shao nai ja ba se lo su taw pi do bun yin ye saka ko a ni gon chauk ba bi a lo ti de ku san la pa ma cha mya ta ya shi ja ba se gon ta di sa la ywe si sin ya nai ngan no tamra ji ko sa chin bi ne a so ya phwe win ji chauk u hu ngai ga jesus din saka pyo cha pe ba yan ယူတီလေးစားစွာပန်ချာအပါရရှင်အများကိုတပည့်တော်ယူတီလေးများစွာရှိဖို့ပြတော့အပါရဒီကနေ့ဆရာတော်ဘုရားကြီးနဲ့ဆရာတီတကူတာနာပြုအဖွဲ့ကနေမှပြုနာအလှရှင်တာနာအနေနဲ့ချင်းမီနယ်ဘေးတိဒုက္ခရောက်နေတဲ့ပြည်သူလူထုလာရောက်ပြီးတော့ထူထမ်းပြုစုတယ်တော့သူပဲယေရှုတင်ကြောင်းယူတီလေးများစွာ6ခါအပိုင်းဆရာတော်ကြီးမိန့်မှားတဲ့အတိုင်းပဲကရုဏာကွန်ပေါင်းပလက်ဖောင်းမှာပြည်သူလူထုကိုစီယုံပြီးတက်ညီလက်ညီနဲ့ရှေ့ဆက်ပြီးချင်းမီနယ်အေးချမ်းတာယာကိုတိုးတက်ဖို့တော့ဆောင်ရွက်သွားပါမည်ဖြစ်ကြောင်းတပည့်တော်ပတိပြုရေး6ခါအပိုင်းဗျာစီစင်ရတီတကူဆရာတော်ဘုရားကြီးမှချင်းပြည်နယ်တဘာဝဘေးသင့်ပြည်သူများအားလူငွေနှင့်ထောက်ပံ့ပစ္စည်းပေးအပ်ခြင်းဖြစ်ပါလေရှင်ပထမဦးစွာချင်းပြည်နယ်အတွင်းရှိရေကြီးရေရှမ်းမှုမြေပြူမှုများကြောင့်ပျက်စီးခဲ့သောဘုံတော်ကြီးကျောင်းများပြန်လည်ပြုပြင်ရန်အတွက်အလူတော်ငွေ73,500အားဒီတကူတတလာပြုအဖွဲ့အတွင်းမှဦးကျော်မိုးနိုင်ကပေးအပ်ပေးပါရန်နှင့်တတလာရေးဝန်ကြီးဌာနပြည်ထောင်စုလက်ခံရယူပေးပါရန်လေးစားစွာပန်ကြားအပ်ပါရရှင်အလူတော်ငွေပေးအပ်ပေးပါတော့တည်တခုတသနာပြုအဖွဲ့အတွင်းမူဦးကျော်မူ၌နှင့်လက်ခံရယူပေးပါတော့ပြည်ထောင်စုဝန်ကြီးဦးစိုးဝင်းအားအထူးပင်ကျေးဇူးဥပဒေရတင်ရှိပါရရှင်ဆက်လက်၍ချင်းပြည်နယ်အစိုးရဖွဲ့သို့ထူထမ်းငွေကျပ်သိန်း2000တိတိအားဒီတကူဆရာတော်ကြီးကိုစားသာသနာရေးဝန်ကြီးဌာနညွှန်ကြားရေးမှူးဦးစစောဦးကပေးအပ်ပေးပါရန်နှင့်ချင်းပြည်နယ်အစိုးရဖွဲ့ဝန်ကြီးချုပ်ဦးဟုငိုင်းကလက်ခံရယူပေးပါရန်လေးစားစွာပန်ကြားအပ်ပါရရှင်လက်ကိုတီးလည်းရတယ်လက်ကိုတီးတာကငါသာရုခေါ်တယ်လို့သမ္မာတတိကျတယ်ရှင်းလက်ကိုကငါသာရုသံလို့သမ္မာပါတယ်ကျေကျေသာတီးအလူတော်ငွေပေးအပ်ပေးပါတော့သာသနာရေးဝန်ကြီးဌာနညွှန်ကြားရေးမှူးဦးစစောဦးနှင့်လက်ခံရယူပေးပါတော့ချင်းပြည်နယ်အစိုးရအဖွဲ့ဝန်ကြီးချုပ်အားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်၍ချင်းပြည်နယ်အတွင်းရှိခရိယန်ကိုင်းပေါင်းစုံတီးနှုံများအတွက်လူတန်းငွေကျပ်သိန်း 1,500 တိတိအားတကူဆက်ပေးပါရန်ကက်သလစ်ဘုန်းတော်ကြီးဖာသာဇဟိန်လျန်အားလေးစားစွာပန်ကြားအပ်ပါရရှင်ကဲဘာလို့နဲ့လက်ခုပ်လူတို့ငွေပေးအပ်ပေးပါတော့ဒီတကူသတ္တနာပြုဆရာတော်ဗဒ္ဒန္တကိုဝိတာနှင့်လက်ခံရယူပေးပါတော့ကက်သလစ်ဘုန်းတော်ကြီးဖာသာဇဟိန်လျံအားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်၍ချင်းပြည်နယ်အတွင်းရှိဆဲယုံများတို့ဒီတကူသာသနာပြုအဖွဲ့ဝင်အလှူရှင်များမှလှူဒန်းတော့အမေရိကန်ဒေါ်လာ7,000ကျော်တန်ဖိုးရှိဆဲယုံသုံးပစ္စည်းများကိုဒီတကူဆရာတော်ကြီးကိုစားဒီတကူသာသနာပြုအဖွဲ့ဝင်ဦးမြင့်အောင်ဘူစိန်မန်မှပေးအပ်ပေးပါရန်နှင့်ချင်းပြည်နယ်အစိုးရအဖွဲ့လူမှုရေးဝန်ကြီးဒေါက်တာပါမောင်ကလက်ခံရယူပေးပါရန်လေးစားစွာပန်ကြားအပ်ပါရှင်လူငွေပေးအပ်ပေးပါတော့ဒီတကူတသနာပြုအဖွဲ့ဝင်ဦးဝင်းမြောင်နှင့်လက်ခံရယူပေးပါတော့လူမှုရေးဝန်ကြီးဒေါက်တာပါမောင်အားအထူးကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်၍ချင်းပြည်နယ်
်ရည်ပေးတင်ပြသူများတို့ဒုတိယအကြိမ်ဖြိုရန်ဒီဆန်အိတ်668အိတ်နဲ့ပါဝင်ပစ္စည်း14မျိုးအားပေးအပ်လှူဒါန်းမှာဖြစ်ပါလေရှင်တော့ဖြစ်ပါ၍ဒီတကိုသာသနာပြုအဖွဲ့ဝင်ဦးမြင့်အောင်တိရိမင်္ဂလာစင်းမှပေးအပ်ပေးပါရန်နှင့်ချင်းပြည်နယ်အစိုးရအဖွဲ့ဝင်ကြီးဦးဝင်စားအောင်မှလက်ခံရယူပေးပါရန်လေးစားစွာတင်ကြားအပ်ပါရရှင်လုံးဝပေးအပ်ပေးပါတော့တာသနာပြုအဖွဲ့ဝင်ဦးမြင့်အောင်နဲ့လူမှုရေးဝင်ဦးမြင့်အောင်နဲ့လမ်းပန်းစတဲ့ဝင်ကြီးဦးဝင်စားအောင်အားအထူးကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်၍ချင်းပြည်နယ်ဟာခါမြို့တဘာဝဘေးတင်ပြည်သူများကိုစားဒေသခံပြည်သူတို့မှကျေးဇူးတင်စကားပြောကြားပေးပါရန်လေးစားစွာတင်ကြားလေးစားအပ်ပါတော့ဒီတကူဆရာတော်ကြီးနဲ့တကွဒီတကူသာသနာပြုအဖွဲ့များချင်းပြည်နယ်ဝန်ကြီးချုပ်နဲ့ပြည်နယ်အဖွဲ့အစည်းဝင်များအလို့ရှင်များအလို့မင်္ဂလာအပေါင်းနဲ့ပြည်ဆောင်ပါစေကြောင်းဦးစွာနှုတ်ခွန်းစစ်တပ်ကာရဝတ်ပြုအပ်ပါလေကျွန်တော်ကတော့ဟာခါမြို့မြို့ဟောင်းရက်ကွတ်မှတဘာဝဘေးတင်သူဦးတယ်ကုန်းဖြစ်ပါလေတဘာဝဘေးရန်ကိုတုံတွဲခံစားကြတဲ့အချိန်မှာကျွန်တော်တို့အနေနဲ့ကြောက်စွတ်ဆိုးရိမ်မှုအားငယ်ဝန်နေမှုတွေကိုတပြိုင်တည်းခံစားကြရပါမယ်ဒီလိုအချိန်မှာဒီတကူဆရာတော်ကြီးနဲ့တကွဒီတကူသာသနာပြုအဖွဲ့မှလာရောက်ပြီးအားပေးကူညီပံ့ပိုးပေးခဲ့တဲ့အတွက်ကျွန်တော်တို့အနေနဲ့အထူးအားတဲ့ဝန်မြောက်ပါကြောင်းနဲ့အထူးကျေးဇူးတင်စီပါကြောင်းတဘာဝဘေတိတူပြည်သူများကူစာတင်ပြအပ်ပါတယ်အစီစဉ်ရဒီတကူဆရာတော်ကြီးနဲ့ဒီတကူသာသနာပြုအဖွဲ့ကချင်းပြည်နယ်တဘာဝဘေတိပြည်သူများအတွက်အလှူငွေနဲ့ထောက်ပံ့ပစ္စည်းပေးအပ်ခြင်းအခမ်းအနားအောင်မြင်စွာပြည့်မြောက်ကြောင်းကြေညာအပ်ပါတယ်ရှင်တီရီကူအလှူပွဲကြီးအောင်မြင်စွာဆင်ကျင်းပါပြီမှာတီရူဆရာတော်ကြီးနှင့်အဖွဲ့သည်ဟာခါမြို့ရှိဇေရွန်တော်ရစန္ဒရိုက်သို့သွားရောက်ခါအလှူတော်ငွေများဆက်လက်လှူဒန်းခဲ့ပါသည်Thank you.
ဒီလိုဆရာတော်ကြီးသည်ဇေရုံတော်ရဆန္ဒနိုင်မှာအလူတော်ငွေများလှူဒန်းပြီးနောက်ကလေးမျိုးတို့ပြန်ကြွရရင်ရဟန်းရှင်ရာတို့ကြွတော်မူရတွင်ဒါရပူဇော်ကြောကြတော်တရားကမအပေါင်းသူတော်ကောင်းတို့အားမေတ္တာပွားကဆုပေးခဲ့ပါသည်။ ဒီလိုဆရာတော်ကြီးနဲ့အဖွဲ့ပြီးရဟန်းရင်ကွင်းမှာပို့ဆောင်နှုတ်ဆက်သူများအားနှုတ်ဆက်ပြီးစူပေါင်းဓာတ်ပုံမှတ်တမ်းတင်ကဒေသဇန်တော်ကြီးနေ့လယ်နှစ်နာရီခွဲခန့်မှာအာခါမြို့မှကလေးမြို့သို့ထွက်ခွာခဲ့ကြပါသည်။ ဒီစီအရောင်းကြီးနဲ့အဖွဲ့ပြီးကလေးလေးစိတ်တို့ညနေ3:30မိနစ်ခန့်မှာပြန်လည်ရောက်ရှိခဲ့ကြပါတယ်။ဒီမတ်တဆင့်ကလေးမျိုးရှိဒီတကူစက်ဘူးဒါနာဆေးရုံဝင်အတွင်ယာယီစံကြောင်းသူရောက်ရှိကတညတာအနာယူကျင်းဆက်ခဲ့ကြပါတယ်။ စတင်ပါလာ23ရက်နေ့နဲ့အာယုံဆန်းဆန်းပြီးတဲ့အချိန်မှာတော့ကလမ်းမြို့ပြည်သူဆေးရုံအတွက်လူတန်းမြေ
ဒီတော့ဆရာတော်ဘုရားကြီးကိုယ်တိုင်စီစဉ်ညွှန်ကြားဝေဖန်တော်မူပါတယ်။ ဒီလိုဆရာတော်ဂျင်းရဲ့အဖွဲ့ဒီကလေးလေးစိတ်တွင်ပလန်းမျိုးထေရဝါဒဗုဒ္ဓသာသနာပြုကြောင်းအတွက်လူတော်ငွေသိန်းတရာကိုလှူဒန်းပြီး ကလေးမျိုးမှပလန်းမျိုးတို့ရဟယင်ဖြင့်စတင်ထွက်ခွာကြပါသည်ကမာတာနာပြုယုမကအာယုဒါနပညာဒါနများနေဆောင်ရွက်သူဖျားတဲ့ကြောင့်သောကာတာနာပြုသည်သူအဟုလမကျွေးပါသောဒုက္ခတွေများတဲ့ဒီမှသူလူလူယုံဒီပါနဲ့ ဆူအာနာဒီပါမကျန်ဦးကြီးပံမူပေးကသူအချင်းတော်များရဲ့ကိုယ်တိုင်ကိုရသွားရောက်ထပ်တရားဟောချီးမြစ်သူထေရဝါဒဥဒ္ဓဘာသာကဘာသာပြည့်စည်နိဒာကမြချင်းပနဲ့တည်သူဘာသာရေးသာသနာရေးလူမှုရေးပညာရေး ရဟယင်ဘော်မှာယခုမြင်တွေ့နေရသောမြင်ကွင်းများဟာရှင်ပြည်နယ်ဖလန်းမျိုးရဲ့ရှင်းမွားလှသောရှုခင်းအလှများပင်ဖြစ်ပါတော့သည်။ဒီလိုဆရာတော်ဂျင်းရဲ့အဖွဲ့သည်ဖလန်းမျိုးတို့ စတေမန်ဆက်သုံးရက်နေနဲ့ဆန္ဒကြီးမိနစ်30ခန့်မှာရောက်ရှိခဲ့ကြပါတယ်။ထုံမတဆင့်ဆရာတော်ကြီးနဲ့အဖွဲ့သည်ဖလန်းမျိုးအထူးကုဆေးရုံကြီးရှိရာသို့ဆက်လက်ထွက်ခွာခဲ့ကြပါတယ်။ ဒါနာများနဲ့အမြဲတူနေစေတည်တကူကမ္ဘာသာသနာပြုယုမကအာယုဒါနပညာဒါနများနဲ့ဆောင်ရွက်သူပြည်သူဆရာတော်ကြီးနှင့်အဖွဲ့ဖလန်းမျိုးပြည်သူဆေးရုံတို့ရောက်ရှိခဲ့ကြရာဆေးရုံကြီးနှင့်ဆေးရုံတန်းများအားလုံးကလှိုင်လှဲအားရကြည်နူးဝမ်းသာစွာဖြင့်ကျေးဇူးပေးကြပါသည်။ ကျောင်းများနဲ့ကိုယ်တိုင်ကိုယ်တော်သွားရောက်ထပ်ပတရားကိုချီးမြှင့်လူထေရဝါဒဗုဒ္ဓသာသနာကဘာမှပြန့်စေမြေသာကမြားချင်းပါတဲ့တည်တကူဘာသာရေးသာသနာရေးလူမှုရေးပညာရေးကိုယောစိတ်ပါအမြဲခံရရဆောင်လူ ဒီမနာမိမနာရေးပြရတည်တယ်ဘောဟုတ်လို့မရအောင်ဟုတ်ကဲ့ဒီစက်မနာရေးရမနာတန်ခါကြီးခွင့်လာတော့မှမရှိဘူးရမနေဘူးဟုတ်ကဲ့ကျွန်းနေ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 ကျွန်
ဒီလိုဆရာတော်ကြီးဒီပလန်စေယုံအတွင်းဒေသကြီးရှုလေးလာစစ်ဆေးကလူသားတော်ဆေးယုံတို့ပြည်စင်းများကိုလည်းထူထမ်းခဲ့ပါသည်။ထို့အပြင်တေရကူအချုပ်ရင်းမှုဆရာတော်ဦးကောဝိဒမှလည်းဆေးယုံဝန်ထမ်းအားလုံးတို့အား25ဘင်းခန့်ကိုထောက်ပံ့ထူထမ်းခဲ့ပါသည်။ ဒီလိုဆရာတော်ကြီးနဲ့အဖွဲ့သည်ဆေးရုံမှာတဆင့်ဆက်လက်၍ထေရဝါဒဗုဒ္ဓသာသနာပြုဖို့ကြောင်းသို့ကြွားရောက်ခဲ့ကြပါသည်။ဘုဇောဘုအတွေ့မငဲ့ွယ်မညာတာသာသနာထေရဝါဒဗုဒ္ဓသာသနာပြုဖို့ကြောင်းတိုက်တွင်ကြောင်းတိုက်အတွင်နှင့်ပေါင်းခြင်းများကိုလေ့လာကြည့်ရှုကြ။အလူဒါနအခန်းနာ 7 ပြုလို့မြစ်ဖလန်းမျိုးအထက်ကကြောင်းတို့ဆရာတော်ကြီးနှင့်အဖွဲ့ဆက်လက်ကြွားရောက်တော်မူခဲ့ကြပါတယ်။ဓမ္မအာဓမ္မဝေဒာပြည်စေယ ဒါနာစီစဉ်တဲ့အရာဆရာနာဖွင့်ကြောင်းကျင်းညာအပ်ပါလိမ့်ခင်ဗျာ။ဆရာကြီးစီစဉ်တဲ့အရာဒီကဘုရားတက္ကသိုလ်များရဲ့ဒီပိစီအရောအကမဟာကလိတာဒေါက်တာဗက်မန်ညာလေးတရာရှင်သူမြတ်ကြီးကဩဝါဒကကဝေချာချင်းပြန်ဖြစ်ပါလိမ့်ခင်ဗျာ။ဒီပါရီဇာတော်ရှင်သူမြတ်ကြီးကဩဝါဒကကဝေချာချင်းပြန်တာဟောင်းနေမှာရဲ့တရားတွေတော့ဒီလိုဘုရားတွေလေးနဲ့သွားရှောက်ထားတန်ကြားတာပါလိမ့်ခင်ဗျာ။ Cielo, cielo, poco palo, palo, ya cae. Y mi hijo, no yo voy a hacer, a mi uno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 . La voy a cuidar ya, se cago, a lo mejor. Y la luz, yo mané ganó a su vez, mi hijo, mané, mi hijo. Yo mané ganó a la agua, ni ya la mujer. အလုံးဒီကောမလုံးပါအေးအော်ရီဆိုတဲ့ဒီမြင့်စင်းဘာနဲ့ဘာပေါလို့ဖြစ်လာတဲ့ဆိုတော့အလုံးများနေတယ်ပြုတ်ပြီးပဲကစီးလာတယ်မြင့်စင်းဒီခါဒီပဲနဲ့အိန္ဒိယဘက်ကစီးလာတယ်မြင့်စင်းမန္တိခါ ကလေးဘီနဲ့ဒီဘက်ကမလိကကဘုမာပြည်ရဲ့ဝင်တယ်ဒီဘက်ကနေပြီးတော့မေခဆိုတဲ့နာမည်နဲ့ရေတစင်းဝင်မေခမလိကနာမည်နှမျိုးပဲကွဲတယ်ဒါပေမဲ့ဒီဘက်ကဘာမှမရှိအဲ့ဒီမြင့်တဲ့ခုကမြင့်ကြီးနာမျိုးရဲ့အထက်သားလေးမှာပေါက်တယ် ယောယောစကားရှိမေခနဲ့မေလိခပေါက်တော့မေခနဲ့မေလိခမပေါင်းဘူးဘာနဲ့ပါပေါင်းတာရည်ရည်ချင်းပေါက်တာအဲ့ဒါယူနီယံခေါ်အဲ့ဒါယူနိုက်တက်ခေါ်နှစ်ခုပေါင်းတော့ဘာဖြစ်လဲဆိုတော့ဧရာဝတီဖြစ်တာအဲ့ဒီဧရာဝတီကဆက်သွေးပြီးစီးလာ
ဘောဘောနဲ့အောင်နိုင်ရောရွှေလီနဲ့တွေ့ဟာရွှေလီမြေပဲသွားမလို့လည်းပေါ့ကျွန်တော်ပင်လယ်ထဲသွားမလို့လာငါနဲ့အတူသွားလက်တွေ့ပေါ့ပေါ့နဲ့နည်းနည်းစီးလာဒီအဝလီကရွှေလီကိုလက်တွဲခေါ်ပြီးတော့အောင်နာစီးလာပဲရောက်သူအောင်ပြောလိုက်စကိုင်းမြို့သားရောက်ပါတဲ့ဒုက္ခဝတိတဲ့တွေ့ဟေးဒုက္ခဝတိမင်းပဲရလားအုံပြင်းပြရလားလာပါတဲ့သူပေါ့ဘယ်တော့ပင်လေတော့မြစ်တွဲရဲ့ပန်းတိုင်း destination ဟာပင်လေပဲအောင်နာဆက်လိုက်ပြီးစီးလာတယ်ဘယ်ရောက်ပကန်နာရောက်အာချင်းတွေနဲ့တွေ့တယ်လေ Hey Mr. Chen နဲ့မဲလာတယ်ချင်းတော်မှာပြန်သွားပြန်လည်သွားလာငါနဲ့တူလို့သွားဤအော်ဒီကအားလုံးကိုလက်တွဲခေါ်သွားအားလုံးတော်ကြီးကိုမောင်နှမတူပြီဤအော်ဒီစိတ်တမွေးတာပါလို့အားလုံးကိုလက်တွဲလို့ပါအဲဒီလာရောလူတန်းတာဟာရေမက်ဘူးပဲဝိရစေကူမရှိပါဘူး။တရားဝရီစိတ်တမွေးဖို့ရတဲ့ဒီနေ့ဒီအလူတာလာတူတာပါ။နာမည်တွေနာမည်တွေကကုန်းပေါ်မှာပဲကွဲပြားတာ။အကုန်လုံးပေါင်းသွားတာဗာနဲ့ပါပေါင်းသွားတာ။ဒါကဗာနဲ့ပါပေါင်းတာ။ရေနဲ့ရေပဲပေါင်းသွားကြတာပါ။ရေရဲ့တတိဟာမရှိတဲ့တန်ရှင်းစေရာရဲ့အိချတ်စေတာ။ဘာပဲအာလောကီယဝိစိတ်တမွေးပြီးတော့နိုင်ငံတော်တစ်ခုလုံးဝဲဝံပြည့်စုံပြည့်တော်နေကြပါသရှင်သောစိတ်တဤညွတ်သောခြင်းချမ်းသောစိတ်တတိတန်းပြည့်ကိုဝါမပြီးတော့ပြည့်စုံပြည့်တော်ကြမယ်လို့အာလောကတွေ့ခြင်းတယ်လေလေရောက်တဲ့အခါကျတော့အကုန်လုံးငန်သောအရာတာနဲ့ပြာသောအစင်းတာအဲ့ဒါဒီအလုံးနဲ့အလုံးရဲ့ဒီကုန်းဖြစ်ပါတယ်ပန်းတိုင်ဖြစ်ပါတယ်အဲဒါငင်္ဂနာရဲ့ပုံပြတွတ်တဲ့ဖြစ်ဆိုတဲ့ပန်းတိုင်ကိုလန့်ခိုင်နေဆိုတဲ့နေရာမှာဒီအဝရိစိတ်တကိုမွေးဒီအလုံးတို့ရဲ့နာမည်ဟာကောဘောပါပဲရှိပါတယ်ဒီမှာလည်းရည်ပဲရည်ဒီတောက်သောသူလူတိုင်းကိုအချမ်းစေတာနဲ့ခြင်းရင်စေတန်ရှင်းစေတာတပ်ပြီးတမျိုးရှိပါအဲ့တော့ချင်းတွေကချင်းတွေကြရနေပို့ပလောင်ပတောင်းတွေရည်တဲ့သူအောင်ချင်းကြပါလို့အားလုံးကိုတိုက်တွန်းပြီးတော့ဘုန်းကြီးတို့ရဲ့ဩဝါဒကိုဒီကိုချုပ်ပါလေအားလုံးကိုစိတ်တပါချမ်းသာကြပါစေ။သာသနာသာသနာ။ဆက်လက်ပြီးစီစဉ်ရဒီတကူဗုဒ္ဓတက္ကသိုလ်များရဲ့အဓိပတိဆရာတော်ကမဟာဗန္ဓိတာဒေါက်တာဗရဏညာနေတရာကျွန်တော်ရှင်းသင်ပြချင်ပြီးရှင်းပြနေဖလန်းမြို့နယ်အတွင်းရှိဘာဝဘေးတင်ပြည်သူများအားကဲဆယ်ထောက်ပံ့ရေးပစ္စည်းများပေးရလူနေချင်းစီစဉ်ဖြစ်ပါသည်ပထမဝတ်စွာဆရာတော်ဘုရားကြီးကရှင်းပြနေတန်ခမာနကဥက္ကဋ္ဌဆရာတော်ဗရဏအရိယဝန္ဒဘုဒ္ဓသာသနာပိတော်ဆရာတော်လူနေနာသောအလုံးငွေကြက်သိန်းတရာကိုဆရာတော်ကြီးဒီကိုသာသာသနာရေးဦးကြီးဌာနပြည်တော်ဝန်ကြီးဘာဥဒ္ဒဝင်းကပေးရလူနေပေးနိုင်ပါရဲ့ဆရာတော်ကလက်ခံပေးနိုင်ပါရန်ဒီသားစွာတန်ကြားအပ်ပါသည်ခင်ဗျာသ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 ာ
ဒီကနေ့ဒီအချိန်ကမှာကျွန်တော်အနေနဲ့ဒီတကူဆရာတော်ကြီးနဲ့ဒီတကူသာသနာပြုခွဲကနေပြီးတော့ချင်းပြည်နယ်ဖလားမြို့နယ်အတွင်းမှာတမဝဘေးတွင်းကြတဲ့လူတွေအတွက်ထူထားတဲ့အစီအစဉ်မှာကျေးဇူးတင်စကားပြောခွင့်ရတဲ့အတွက်ကြောင့်အထူးဝမ်းမြောက်ဂုဏ်ပြုမိပါကြောင်းဆွတ်ပါမှာကျွန်တော်ပြောကြားလိုပါတယ်ကျွန်တော်ဒီတော့ချင်းယူရဲ့ဖြစ်တဲ့အားရောစွာကျွန်တော်ဘာသာစကားအနေနဲ့အခမဲ့ဆုံးပြည့်တဲ့အိုင်လေးရှင်ရဲ့နားလေးမျိုးနဲ့ဆရာတော်ကြီးတို့နဲ့တောင်းပါလိုပါတယ်လို့အဲဒီလိုခုနမေတ္တာပြီးတဲ့အတိုင်းဤရောက်တီတဘောနဲ့လာပြီးတော့ဤရောက်တီစိတ်တည်းနဲ့လာပြီးတော့အေချမ်းတရားမှု ရောက်ဖို့အတွက်အလှူလာပေးသွားတဲ့အတွက်ကြောင့်ကျွန်တော်ဖလားမျိုးနဲ့ချင်းလူမျိုးဒုက္ခတွေ့တဲ့လူအလုံးကိုစားကျေးဇူးတင်ကြောင်းပြောကြားလိုပါတယ်ကျွန်တော်ပမာဤမြန်မာနိုင်ငံမှာအထူးကနေထိုင်တဲ့လူတွေဖြစ်တဲ့အားရောစွာကြောသားရင်သားခွဲခြားပဲဒုက္ခတွေ့တဲ့လူတွေကိုကိုချင်းစာလေးမြတ်တာပြရတဲ့အတွက်ကြောင့်ကျွန်တော်တို့ အားရချင်းနဲ့မိပါကြောင်းကျွန်တော်ပြောချလိုပါတယ်အထက်ကိုပြီးကျွန်တော်ပြောချလိုတာတော့ရမန်တိုပါနီကာနဲ့ဂျွန်ဟစ်ဆိုတဲ့ပုဂ္ဂိုလ်ဟောပါပြောပါတယ်ဆိုရင်ကမ္ဘာတန်နာဘာသာတရားအလုံးဟာငင်းချမ်းရေးဆိုတဲ့ငင်းချမ်းခြင်းဘဝအတွက်ငင်းချမ်းခြင်းကိုရှာဖွေနေတဲ့ ဘာသာတရားတွေကြီးလည်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော်အဲ့ဒီငင်းချမ်းခြင်းကိုရရှိဖို့အတွက်ကျွန်တော်ဥတီပုံချင်းကြွားချတာဖြစ်ပါတယ်ဘာသာတရားအားလုံးကျွန်တော်တို့ကတ္တာကျွန်တော်တို့ချင်တာကခုနဆရာတော်ကြီးနဲ့ကြားပါလို့ဤရဝတိစိတ်တည်းဖြစ်ပါတယ်ကျွန်တော်ခရိယံတာနာနဲ့ဤရဝတိစိတ်တည်းဆိုတဲ့ငင်းချမ်းခြင်းကိုကျွန်တော်အရာလိုအပ်နေကြတာကြီးလည်းဖြစ်ပါတယ်အဲ့ဒီကြားထဲမှာကျွန်တော်တို
바다 과래 가자. 어제로 냉찬 친구 approach 두개 봉, 치각 봉, 침묵 두개 가자. 어제로 코오야 땅나 뒷룩 만세로 두개 가마. 바다 꾸네를 꾸제로 땅나 꾸네리야 마. 아순이야래 가자. 어제로 aggressive. 바다 리야 꾸네를 꾸자래 마. 야루루 몽띠 묵묘 칩다다. 어제로 အတွေ့အကြုံရကျွန်တော်လေ့လာထားတဲ့ကျွန်တော်တို့အဲ့လိုပဲတွေ့ရတာဖြစ်ပါတယ်။အဲ့ဒါကြောင့်မို့ဒီကနေ့ဒီလိုအချိန်မျိုးမှာမေတ္တာပြပိသန္နာလာပြွားတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်သာသနာပြုလုပ်ငန်းဆိုတာမေတ္တာပြသန္နာပြုခြင်းဟာအဓိကဖြစ်တဲ့အတွက်ကြောင့်မို့အထူးပဲဂုံယူမိပါကြောင့်ပြီးတော့ဘေဘာတရားမှမဆိုကျွန်တော်အစွန်းရောက်တဲ့အခါကျရင်ပြောပြောလဲ ကျန်လို့မုန်တီချင်းကနေပြီးတော့တရားမဲ့တရားဥယျာဉ်သူတို့မြင်ပြီးတော့ခုကျွန်တော်ကဘာပေါ်မှာကျွန်တော်တွေ့နေတဲ့အတွက်အင်ကိုက်တာနဲ့ ဒီလိုကျွန်တော်မြန်မာနိုင်ငံဟာဘုဒ္ဓဘာသာနိုင်ငံဖြစ်ပြီးအားရစွာဥစ္စာဝိပ္ပိဖြစ်နေတဲ့ဘုဒ္ဓဘာသာတရားကနေပြီးတော့မေတ္တာအားဖြင့်သာသနာ့ကိုပြောရတဲ့ကြောင့်အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်အားလုံးအခုကြွားရှေ့ဆက်နိုင်ငံတော်ရဲ့လူမျိုးအတွက်အားကြရတာဝန်တတ်နိုင်တဲ့နေရာလေးအတွက်ကွာ အနိုင်ငံတော်အေးချမ်းဖို့အတွက်တာဝန်ယူကြပါစို့လို့ပြောကြရင်လည်းကျွန်တော်ဂျေဇုစတင်စကားကိုဒီကုန်းချက်ပေးပါတယ်ဂျေဇုပြောပါမယ်ဒီကနေ့ကျွန်တော်ကြောင့်ဒီမှာတော့ဒီကနေ့ရောဆရာဒေါက်တာဖရန်စစ်ချင်းအောင်ပါ
လာရောက်ဒုတိယအချင်းနဲ့တန်းနေရှင်နေမင်းကြပြေးနိုင်ပါရဲ့လေးသားစွာပန်းချတ်ပါဘာခန္ဓာကိုတယောက်လာရဲ့ဒီလိုဆရာတော်ကြီးနဲ့ဆရာတော်များဝင်ရတနာရေးဝန်ကြီးဒီဖြစ်ယူတည်စွာဖြစ်တော်ပါလေလားလိုပဲဒီခန္ဓာကိုရောက်လာတဲ့တာဝန်ရှိသူများဗလံယူသူတို့များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့ကျွန်တော်နေနဲ့ပထမဆုံးဆုတောင်းပေးတာပူတာအဲကျွန်တော်ကတော့တာနာရေးဝန်ကြီးဌာနဝန်ကြီးဒီတော့ဆိုဝင်ဆိုဝင်ဖြစ်ပါတယ်အဲကျွန်တော်ပလန်မျိုးဒီချင်းပြည်နယ်ကိုကျွန်တော်တို့ကမရိယာမှာကျွန်တော်စအရောက်ဖို့ခဲ့တာဖြစ်ပါတယ်အဲကျွန်တော်တို့ဘဝလျှောက်မကျင်းနေတာနဲ့ချင်းပြည်နယ်ကိုဒီမှာတဘာဝဘေးသင့်ပြည်သူများအတွေ့အလိုဒါနပြုလုပ်အပြည့်တွင်ဆရာတော်သံဃာတော်တို့အားတောင်စလတ်ရေးတာမှာနှေးစွမ်းဆက်ကပ်ထူထမ်းခဲ့ကြပါသည်ဒီလိုဆရာတော်ချင်းနှင့်သံဃာတော်တို့သည်နှေးစွမ်းဖုံးပေးပြီးတောင်စလတ်ရေးတာမှာရဟယင်ခွင့်ရှိရာသို့ထွက်ခွာခဲ့ကြပြီးရဟယင်ခွင့်တွင်ပို့ဆောင်နှုတ်ဆက်သူများနှင့်စူပေါင်းဓာတ်ပုံမှတ်တမ်းတင်ကကလေးမျိုးတို့နေ့လယ်12နာရီ15မိနစ်အခန့်မှာထွက်ခွာခဲ့ကြပါတယ်ချမ်းညာကြည်ပြူစွာဆန္လာတီတူပမာပမာမြေတော်ဝမ်းမာအေးတန်းစီသာချမ်းညာကြည်ပြူစွာဆန္လာတီတူပမာပမာမြေတော်ဝမ်းမာအေးတန်းစီသာတတဝါအလုံးကိုငြိမ်စေဖို့ရာကြိုးစားလို့မေတ္တာဝေဖို့ချမ်းသာစေဖို့ရာဒီတခုမေတ္တာတွေရကြပါစေသာချမ်းညာကြည်ပြူစွာဆန္ဒဒီတခုပမာကမ္ဘာမြေတဝမ်းမှာအေးချမ်းစေသာချမ်းညာကြည်ပြူစွာဆန္ဒပမာပမာမြေတဝမ်းမှာအေးတန်းစီသာဒီလိုဆရာတော်ကြီးနဲ့အဖွဲ့သည်ပလန်းမျိုးမှကလေးမျိုးအပြန်လန်းခီးတွင်ရာဇကြိုဆယ်ကိုလည်းရဟရင်ပေါ်မှလေ့လာချစ်ရှုခဲ့ကြပါသေးတယ်ดาวีปุกีบาสีลุดาดีตะกูมิตรา ruy ยาจาบาสีตาฉันญาจีวิวซวาฉันลาดีตะกูปะมาบาเมตวันมาอีจันสีตาฉันญาจีวิวซวาฉันลาดีตะกูปะมาบาเมตวันมาอีဆုံးလို့နေရှာဖန်ဖန်စီရဲ့ခြင်းတွေကင်းစီဖို့ရာကပလို့မြစ်တာဝေဖို့အေးပါစေလို့သာဒီတကူမြစ်တာတွေရကြပါစေသာချမ်းမြေကြည်ပြူစွာဆန္ဒဒီတကူပမာအမမြေတော်မှာအေးချမ်းစေသာချမ်းThank you.
ဒီလိုဆရာတော်ကြီးနဲ့အဖွဲ့ဒီကလေးလေးစိတ်တို့နေ့လယ်တနာရီကမှပြန်လည်ရောက်ရှိခဲ့ကြပါတယ်ဒီလိုဆရာတော်ကြီးနဲ့ဒီလိုသာသနာပြုအဖွဲ့ဝင်တို့သည်ချင်းပြည်နယ်တဘာဝဘေးဒဏ်တဲ့ပြည်သူများအတွက်ဟာခါနဲ့ဖလန်းနဲ့ဌာနသူတွားရလှူဒန်းခဲ့ကြပြီး23ရက်နေ့နေ့လယ်နာရီခွဲခန့်မှာကလေးလေးစိန်မှချက်တာဖလိုက်ဖြင့်မန္တလေးသို့ပြန်လည်ထွက်ခွာခဲ့ကြပါသည်ဒီရင်ဒီပါအလူရှင်များလှူဒန်းတော်အလိုထုပစ္စည်းများလှူဒန်းနိုင်ရန်ဣရုဆရာတော်ဘုရားကြီးဥဆောင်သောဣရုသာသနာပြုဖွဲ့ဝင်များတွားရောက်သောချင်းပြည်နယ်ခရီးစဉ်အတွက်အစစရာရာအဖက်ဖက်မှချုံးမွေစင်ရန်မိုင်းဟုံးကူညီဆောင်ရွက်ကြပါသောတပ်မတော်ကာကွယ်ဦးစီးချုပ်နှင့်စစ်ဖက်နယ်ဘက်ဆိုင်ရာအကြီးအကဲများဒေသဆိုင်ရာဆရာတော်တန်ဃာတော်များအသင်းအဖွဲ့များရမည်ရဖတကာတကမအပေါင်းတို့အားဣရုသာသနာပြုဖွဲ့မှလိုင်းလဲစွာအထူးကျေးဇူးတင်ရှိပါကြောင်းဂုံပြုမှတ်တမ်းတင်ရပါသည်ဒီတကူဆန်းလာပမာချမ်းမြတာရရှိကြပါစေသူတော်ကောင်းတရားနေရာတိုင်းမှာထွန်းတောက်နိုင်ပါစေဒီတကူဆရာတော်ဖျား